god chili begge vejen, no? Chili? Oh. Mali! Yo, go ni dien dao lai. Go ni dien di chao su jin ni chua tai miao wu, tat ta piao kien si ba di. Khen a le go. Chao su kien si piong piao shuen, go ni dien. တမနော်နဲ့ ရခိုင်တပ်တော်အေရိုကြား အပြင်းထန်ဖြစ်ပွားနေတဲ့ တိုက်ပွဲတွေကြောင့် နေရွှန့်ခွာတိတ်ဆောင်လာတဲ့ စစ်ဘေးရှောင် 50 လောက်ဟာ ပဲခူးတိုင်းအင်းနဂေါ်မြို့နားက ပဲခူးတိုက်ကြီးကာလမဘော် ထီးနန်းကုတ်ကကြေးရွာကို ဩဂတ်လ 29 ရက်နေ့ကလေးက ရောက်ရှိနေခဲ့တာပါ ရွာနီးပတ်ဝန်းကျင်မှာ တိုက်ပွဲတွေပြင်းထန်ဖြစ်ပြီး တောင်ညာဆိုင်ပြိုးတဲ့နေရာကို တွားရောက်လုကန်ရမှာ လမ်းခီးလုံခြုံမှုမရှိတဲ့အပြင် စားရေးတောက်ရေးအခက်အခဲတွေကြုံနေရတာကြောင့် ဇာတိရွက်ရွာကိုဆုံးခွာခဲ့တာဖြစ်ပါတယ် စစ်ဘေးရှောင်လာတဲ့သူတွေအထက်မှာ ရခိုင်ပြည်နယ်အမ်းမြို့နယ် တလချောင်းကြေးရွာအုပ်စု မင်္ဂလာတုံရွာကမလှရင်တို့မိသားစုလည်းပါဝင်ခဲ့ပါတယ် လက်ရှိမှာသုံးလအရွယ်ကိုဝင်ကိုလွယ်ပို့ထားရတဲ့မလှရင်ဟာ တိုက်ပွဲတွေကြောင့်စစ်ရှောင်လာခဲ့ရပေမဲ့ ကလေးမွေးဖွားတဲ့အချိန်မှာကိုယ့်ဇာတိရွက်ရွာမှာပဲပြန်မွေးကျင်တယ်လို့ပြောပါတယ် ကိုယ့်ရွာကိုပဲပြန်မွေးပါဒီမှာလောက်ကိုင်းလာမရှိရင်ကျမတို့ရွာမှာရှင်လောက်ဖို့လဲလောက်ကိုင်းနေရှိပါလားတောင်ညာလောက်ဆောက်ရတာကျမတို့ရွာမှာကိုယ့်ရွာကိုပဲပြန်မွေးပါ အချင်းစစ်ပေးတိချောင်းလာသူတွေနေထိုင်ဖို့တဲ့အိမ်တွေကိုချင်းစစ်ပေးဆောင်ပြည်သူများအရေးပေါ်ကူညီရင်းနဲ့ပြန်လည်ထူထောင်ရေးကော်မတီ ပိုင်းနေလိုလာပြည်သူတွေဖို့ကိုဗစ်-19နဲ့ပတ်သက်ပြီးတော့မှဒီရောဂါပေါ်တော့ဒီကျမရဲ့ပိုင်းနေဟာလည်းအများကြီးလိုတယ်ပြည်သူတို့ရဲ့ဒီကိုဝင်ဆောင်မိခင်တွေအတွက်ကျမရဲ့စောင့်ရှောက်မှုတွေလိုတယ်ပေါ့မလားအမကူညီတွေကတော့အများကြီးလိုတယ်ပြည်ပြောင်းဆိုဖို့အိုးခွက်ပကံကစားတို့မှာပါမှာဟိုပါမလာချဘူးအဲ့လိုမျိုးကူညီအများကြီးလိုတယ်ပြည်ခွက်လက်ရှိစစ်ပေးတိတ်ဆောင်လာသူတွေအနေနဲ့စားနေရ
2500 ကျော်ဟာပြီးခဲ့တဲ့နှစ်ဒီဇင်ဘာလကစပြီးလက်ကူးမျိုးနဲ့ဝိုင်းအပေါက်ကျွေးရကိုဆစ်ဆောင်လာကြသလိုချင်းပြည်နယ်ပလောက်ဝမြို့ကခုံမီချင်းဆစ်ဆောင်150ခန်းဟာလည်းမော်ဘီမြို့နယ်ကိုအေဘယ်လကလေးကတိတ်ဆောင်လာခဲ့ကြတာပါရန်ကုန်အခြေစိုက်ချင်းလူသားချင်းစာနာထောက်ထားအကူအညီပေးရေးအဖွဲ့ရဲ့နောက်ဆုံးရအချက်လက်တွေအရအမ်းမြို့နယ်တလချောင်းကျေးရွာအုပ်စုကချင်းတိုင်းသားဆစ်ဆောင်ရေအတွက် 4500 ခန်းဟာအမ်းမြို့နယ်မကွေးတိုင်းနဲ့ရန်ကုန်မြို့တွေကိုတင်းရှောင်နေရတယ်လို့သိရပါတယ်ခင်ဗျာ။